နော်အနေနဲ့အဲ့စာလေးတစ်ခုတင်လိုက်တယ်ပေါ့စာလေးတစ်ခုနဲ့တဲ့ကမှကျွန်တော်သွားပြီးရင်လည်းမဘိုးတော့ပဲဖြစ်မှာပေါ့ဒီတဲ့ amount ငဲသွားမှာလေသိရမလားဟိုအကျတော့အခုတင်တဲ့ကမှတချို့ကကျတော့တကယ်ကိုစည်စနာပပနဲ့သူ့ချစ်ပြီးလူရလူရကျွန်တော်ရဲ့တငယ်ချင်းတွေရတယ်အရင်များတယ်ဒါတငယ်ချင်းတွေမကောင်းဘူးကဖေးဘွတ်ကနေပတ်စံထည့်တာ6000ကျော်ရသေးတယ်စိုက်တာပြန်ပေးတော့မပြောဖေးဘွတ်ကချောင်းချောင်းကျောင်းညီမလေးကျွန်တော်တို့ရမှာအရန်ပြောတာကျွန်တော်ဆိုတဲ့အဲ့ဒီသူ့နေရာမှာအဲ့လိုဖြစ်ပြီးမှာပဲကျွန်တော်အရန်ပြောပြီးမှာကျွန်တော်ငယ်တုန်းကလည်းအဲ့လိုမမက်ရရပေါ့မာကြီးဟိုမာကြီးခင်စိုးပိုင်လာတုန်းကအဲရနေခိုးကြည့်ရတယ်ရိုက်ခင်ရအဲ့လိုမျိုးပေါ့နော်အဲ့တော့မှအရန်ပတ်စံမပေးဘူးပတ်စံခိုးပြီးသွားကြည့်ရတာပေါ့နော်အဲ့ဒီခံစားချက်ကိုကျွန်တော်မှလည်းရှိတယ်အနုပညာရှင်တို့အရန်ချစ်တော်လေးအဲ့လိုညီမလေးနေရာမှာဆိုပို့ပြီးခံစားမိတာပေါ့သူဒီတာမလူတရားမဟုတ်ဘူးတမလူတရားမဟုတ်တာတော့မှဒီအနုပညာရှင်ကိုစိုးစိုးမြဲချစ်ပြီးတော့သူတကယ်ကြီးကိုဟိုတမိုးထားပြီးတော့မစတဲ့ဆွေးတယ်ဆိုတာကကျွန်တော်ကုသကံကောင်းလို့ပေါ့နော်အဲ့တော့ကျွန်တော်ကုသကံကောင်းလို့ညီမလို့တွေးခွင့်ရတာဟုတ်ညီမလေးကြောင့်ပဲကျွန်တော်အရင်တော့ဟို comment ဆိုလေးတွေရခဲ့တယ်ဒါပေမဲ့အခုချိန်မှာပြည်လူတွေကညီမလေးကြောင့်ပဲဟိုချီးကျူးထောက်ပံ့လေးရခဲ့တယ်ညီမလေးကျေးဇူးကြောင်းလို့ပဲပြောချင်ပါတယ်ဗျညီမလေးကျေးဇူးတင်ပါတယ်ဗျကျွန်တော်ကုသကံထူးလို့လေညီမလေးကျွန်တော်ဟိုတန်တာလားလေးတည်တဲ့အခါကျတော့ကျွန်တော်အနေနဲ့ပါကျင်တဲ့စိတ်တွေလည်းများတယ်ပြီးတော့ကျွန်တော်မြကြီးနာသွားတဲ့အခါကျတော့လည်းအဲ့ဒီ post ကနေရာတိုင်းမှာပြန်နေတယ်ပြန်နေတဲ့အခါကျတော့ဟိုကျွန်တော်ကိုသွားတွေ့ပေးပါတောင်းဆိုမှုတွေကလည်းအများများများလာတာပေါ့ကျွန်တော်ကိုယ်တိုင်လည်းဟုတ်ကဲ့သွားတွေ့ပေးပါငါးရက်နေ confirm ပြောထားပြီလို့အဲပြောထားပြီးရဲ့အတိုင်းပဲကျွန်တော်အတိုင်းပဲကျွန်တော်ဂရီတိုင်းလည်းကျွန်တော်သွားတယ်ဟိုကျွန်တော်ကန်ကောင်းလို့လည်းညီမတို့တွေ့ခွင့်ရတယ်ပေါ့ကန်ကောင်းလို့လည်းမဖို့ပြီးခွင့်ရတယ်ဟုတ်အဲ့ဒီကမြကြီးနာပြောခါအရန်တာထားလို့မရအောင်ကုန်းလို့လည်းမရအောင်အဲ့ညီမလေးနဲ့သွားတွေ့တဲ့အခါကျတော့မေးတော့မေးတော့ပါလေ။ဟိုပြောတာပေါ့နော်။ဟိုမားပြဘူးအေးစေးပေါ့။ကျွန်တော်ညီမလေးမမဟုတ်ပါဘူး။ကျွန်တော်အိမ်မှာဆိုရင်ကျွန်တော်မိသားစုမရှိဘူး။ကျွန်တော်ရဲ့ကျွန်တော်ညီရဲ့ကျွန်တော်အကူတဝင်းခွဲ၃ယောက်ပဲနေတာ။၃ယောက်ပဲနေရဆိုတော့ဟိုဖန်လေးတွေအစားကိုညီမလိုမောင်နှမလိုသူတို့ရဲ့ရှင်ပျော်နေတယ်။သူတို့ရဲ့ချင်းမဟုတ်တွေလောက်ကြွေးနေတာလေ။အိမ်မှာလူမရှိပြင်းတော့လေသူတို့ခေါ်ကြွေးပြီးတော့မောင်နှမလိုပဲအခုမနေ့သွားလို့လာလောက်ကူလာအိမ်တက်ဆိုလည်းသူတို့တွေလာလောက်ကူသူတို့တွေလောက်ကူလို့လည်းပြီးရဟုတ်အဲကျွန်တော်အဲ့လိုမျိုးတသားတဲ့ပေါ့ကိုအမေကမွေးထုတ်တဲ့မောင်နှမရဲ့လိုပဲသဘောထားတယ်။ဟိုကတရှင်ရမ်းဆိုကျင်တာတဲ့ဟိုအရန်လည်းအတန်ကောင်းတယ်အခုသူလေဘင်းနဲ့ပတ်သက်ပြီးတော့ဂျပန်ကသူကူတာပေးမယ်လို့ပြောတဲ့ကြားပါတယ်အဲ့တော့လည်းကျွန်တော်အရန်ဝမ်းသာမိပါတယ်နောက်တစ်ခုကအစိုးရမတက်တာရောနောက်တစ်ခုကသူပြောတဲ့စိုးထက်ဆုံဆိုလားမသိဘူးအဲ့ဒီအကူကလည်းတရှင်ဆိုဖို့သူတို့လုပ်ပေးမယ်လို့ပြောတဲ့ကြားပါတယ်တကယ်လောက်ခွင့်ရပါစေဟိုတကယ်လောက်ရပါစေညီမလေးတဲ့မကအုံမေပါစေပဲပြောချင်ပါလေဗျသူကအရန်တော်တယ်ဟုတ်ကျွန်တော်လူရင်ပေါ့နော်ကျွန်တော်လူခဲ့ရင်မရှိတဲ့နေရာသွားလူတာများတယ်တကယ်အစင်ပြဲနေရာလေးကိုသွားလူဖြစ်တာများတယ်အခုကကျွန်တော်အလူတစ်ခုလောက်ရင်တောင်းတန်ယုံ Facebook မီဒီယာပေါ့တိတ်ပြီးတင်လေးတင်တာမရှိဘူးဘာလို့လဲဆိုတော့အလူလောက်တယ်ဆိုတာကဂုံပကသနာကိုပြချင်တာမဟုတ်ဘူးလေတကယ်စိတ်ရမှန်ဝဲကျွန်တော်လောက်ချင်တာကျွန်တော်နေမှာဆိုလဲအဲ့လိုပဲရှင်ပြုတော့ကကျေဇက်တော်မနခင်လေးနိုင်ထူကြီးဟိုမနခင်ရှူရင်ဝင်ရမှာဆိုတော့ကိုကြောင့်အလုပ်ပြတ်မှာဆိုလို့ညာတွင်ချင်းအဲ့လိုသွားပြေးပြီးရေဆက်ချရတယ်လည်းရှိရဲ့ဟိုအဓိကမတက်နိုင်တဲ့လူလေးတွေပေါ့အစင်ပြဲလူလို့ကိုဘက်ကတက်နိုင်တဲ့အချိန်တက်နိုင်တဲ့များလေးကိုကျွန်တော်လုတ်ခွင့်ရတာပဲကျွန်တော်ပြောနေဟုတ်မနေ့ပြန်ဦးမမဦးငမောင်းစနောဝိုင်းနေပေါ့နော်ကားရိုက်ဖို့ရှိပါတယ်ပြီးရင်ကြောင်ညာနှစ်ခုရိုက်ဖို့ရှိပါဗျပြီးတော့နေကိုတရှင်းတော့ဆိုလို့ရှိပါဟုတ်ကျေးဇူးပါဗျာ